ဟုတ်ဒီကားထဲမှာပေါ့နော်မာတွန်းဆန်တာဆိုတဲ့ကောင်မလေးပေါ့နော်တွန်းဆိုတဲ့ကောင်မလေးဒီကားလေးကဒီတငယ်ချင်းလေးယောက်ပေါ့နော်တငယ်ချင်းလေးယောက်ချစ်အရန်ငငယ်လေးအကြောင်းတက်ခရရနေချစ်ရတဲ့တငယ်ချင်းနေနောက်လုပ်ငန်းခွင်မှာဝင်လာရင်လေဒီလုပ်ငန်းခွင်ဝင်တဲ့ချစ်ကိုချစ်ကြတဲ့တငယ်ချင်းနေပေါ့နော်ဒီလူငယ်ပိုင်းမှာရောဒီလူလက်ပိုင်းမှာရောဖြစ်တန်းရတဲ့ဒီပြောပြရမယ်ချူရိုဒီတကယ်ကိုအပြင်မှာဖြစ်နေတဲ့ဟာမျိုးတွေပဲပေါ့နော်အဲ့လိုဟာမျိုးလေးအခက်ခဲလေးတွေအတွေ့အကြုံလေးတွေအဲ့လိုဟာလေးတွေကိုတကယ်လက်တွေ့နဲ့တကယ်ကိုညှော်ညီးရဟာမျိုးလေးရိုက်ထားပါဟုတ်အဲ character ဝင်အောင်လို့ပေါ့နော်ဒီ character ထဲမှာချူကနည်းနည်းလေးကလေးဆန်နေပေါ့နော်ကလေးဆန်နေစိတ်ကသူဆုံးဖြတ်လိုက်တဲ့ချူဆုံးဖြတ်မဲ့ character ဟိုဘယ်လိုပြောရမလဲဆုံးဖြတ်ချက်လေးတွေကအကုန်လုံးကလေးဆန်နေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ character ထဲမှာဆိုရင်တွန်းဆန်တာဆိုရယ် main ကလေးကသူကငငယ်လေးကသူ့မှာအခက်ခဲလေးကြီးပြင်းလာတယ်အဲ့လိုအဲတငယ်ချင်းတွေထဲမှာဆိုလဲသူကမပြည့်စုံပေါ့နော်အဲသူသူဖြတ်တန်းရတဲ့အတွက်ကြောင့်ရတဲ့အရာလေးတွေကနည်းနည်းလေးသူ့အရွယ်နဲ့မမျှတဲ့ဟာမျိုးလေးဖြစ်တဲ့အတွက်သူ့ရဲ့ဆုံးဖြတ်ချက်လေးတွေကတခါတလေမှလွဲတာလေးမှားတာလေးရှိရပေါ့နော်အဲ့လိုမျိုး character ဖြစ်တယ်ပေါ့နော်တကားလုံးမှာ तू ကအဲ့လိုမျိုးလေးတွေနဲ့ပဲသွားမှာဆိုတော့ဒီပြိတ္တကလည်းအမြင်မဆောင်အောင်ပြိတ္တကလည်းအချစ်မရောက်အောင်ပေါ့နော်အများကြီးပြင်ဆင်ထားတယ်ပေါ့နော်ဇလန်းလေးကိုဖက်ထက်ထက်ဖက်ပြီးတော့အဲကိုကတော့ဒီနေရာလေးမှာဘယ်လိုလုပ်လိုက်ရင်ပြိတ္တကမချစ်တာမျိုးမဖြစ်ပဲနဲ့တနာသွားမလဲပေါ့နော်အဲ့လိုမျိုးလေးဝင်အောင်လို့တည်တည်ချာချာလေးလုပ်ထားပါတယ်ဟုတ်ဒါကဟိုဆီယမင်းခိုက်တိုးမထက်မြတ်တိုးနဲ့စုံတာဒါဒုတိယမြောက်ဇလန်းတွဲပေါ့နော်ပထမမနစ်ကရိုက်ထားတဲ့ဒီစရုပ်မှတ်တမ်းဇလန်းတွဲမှာတော့ဟာဒါချူပထမဆုံးစုံတဲ့ကာပေါ့အောင်ပြီအန်တာတိန်ဘန်ရိုက်တာအဲ့တုန်းကအဲချူရိုဆဆဆုံဆုံချင်းမှာချူရိုရိုက်ကြရဲရိုက်တော့အဲ့မှာခင်မင်သွားရဲပေါ့နော်ခင်မင်သွားပြီးတော့ဆရာတင်တာတွေလည်းချူတေချာနားထောင်နေပေါ့နော်အဲ့လိုမျိုးလေးနဲ့ဒီအခုနောက်ကြွယ်ရိုက်မယ်ဆိုတော့ချိုဒီမစင်ညာနေမထက်မြန်ဆက်တွေ့လာပြီပေါ့နော်ညီမလေးရေဇက်လေးတစ်ခုရိုက်ဖို့ရှိရဲ့ main character ပဲနေရာလဲကောင်းနေပေါ့နော်လောက်ကွက်လည်းအများကြီးရရဲ့လုံမလားဆိုတော့ပျော်တာပေါ့နော်ကိုကအဲ့တော့တော့ actor တွေဘယ်သူတွေပါအောင်မလဲကိုမသိဘူးဒါပေမဲ့တိလာတော့ကိုခန့်တော့နေရိုက်ကြမယ်ဆိုတော့အရန်ဝမ်းတာရဲ့ကိုထက် senior ကြီးရေနဲ့တွဲပြီးတော့လုပ်ရမယ်ဆိုတော့ကိုလည်းအများကြီးတိလာမယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ရိုက်ဖြစ်တာပါဟုတ်ပြောလို့ရှိရင်ချိုကဒီနုပညာလောကတွေကိုချို10တန်းပြီးကလေးကနေဝင်ခဲ့တာပေါ့နော်ဒါပေမဲ့အိမ်ကနေပြီးတော့သဘောမတူဘူးတော့မတူစားဟိုဘယ်လိုပြောရမလဲចောင်းကိုဖွဲရပြီးမှတက်စီခြင်းねအဲ့အတွက်ဒီ3နှစ်ကြော်ကြော်လောက်ချူနားလိုက်တယ်လုံးဝမလုပ်ပဲနားပြီးတော့ဖွဲရပြီးတော့မှပြန်လုပ်တာဗောနော်အခုဆိုရင်2နှစ်ဝင်ကျင်ရှိပြီအနုပညာလောကတွေကိုပြန်ရောက်ခဲ့တာဗောနော်အဲဘယ်လိုပြောရမလဲအဲ့တော့ clay ball မှာလုတ်ခဲ့တဲ့ဟာတွေကအဲ့ခစ်တောင်းကကြတော့နုပညာလောကတွေမှာလူနေတယ်အခုခစ်လိုမျိုးနည်းနည်းလေးလှရတယ် moral တင်းတန်းတက်ပြီးတော့ဒီလိုမျိုးအခွင့်အရေးတွေမရှိဘူးပွဲတွေ miss ပွဲတွေပါဆိုလဲအဲ့လောက်ထိမလွယ်နေဘူးပေါ့နော်အရင်ခစ်ကကျတော့ပွဲလဲနေတယ်အဲ channel line လဲနေတယ်အဲ့အတွက်အရင်ခစ်ကတော့နည်းနည်းလေးလူတိဖို့ကနည်းနည်းပို့ပြီးတော့မြန်တာပေါ့နော်ကိုလူနေစုပဲရှိရအောင်အခုပြန်ဝင်ရတဲ့အချိန်မှာကျတော့ကိုထက်အငယ်လေးတွေအတိတ်ကလေးတွေလည်းအများကြီးပေါ့နော်ပြီးတော့ကိုကအဲတစ်ခေါက်ပြန်ဝင်လာတာကြောင့်ကိုယ့်နာမည်ကိုပြန်ပြီးတော့တချို့အနုပညာတိုင်းပိုင်းတွေကဆိုကိုယ်မြင်မှုကြရယ်အဲမြင်မှုတလို့ပဲတော့ share ဒါပေမဲ့မဆက်ဆက်မိဘူးပေါ့နော်အဲ့လိုမျိုးကြောင့်အများကြီးပြန်ပြီးစ조사ရတယ်သူများတရက်မှာတစ်ခုလုံးနိုင်ကိုကနှစ်ခုလုံးနိုင်အောင်စူးစမ်းရတယ်ပေါ့နော်အဲ့ဒီအတွက်အပင်မန်းတော့အရန်ခံနေပေါ့နော်ဟိုအချိန်တိုတိုနဲ့ညံ့ညံ့ရောက်ချင်တာကိုကဟုတ်အဲ့လိုလေးဆိုအခက်ခဲလေးတော့ရှိပေမဲ့လည်းပျော့ပါတယ်အတိုက်ခက်ကတော့ဒီနုပညာလောကကတော့အတိုက်ခက်ကတော့နည်းနည်းများတော့ရှိရပါတော့အဲဒါမဲ့အချို့ကတစ်ခုကံကောင်းတယ်ဟိုအလုပ်တွေလုပ်လို့ရှိရင်တော်တော်များများအလုပ်တွေလုပ်တဲ့လူတွေချစ်ကြတယ်အဲ့လိုကိုကခလေးလိုပဲနေရဆိုတော့လေအကောင်လုံးကဟိုညီမလေးဘာညာဆိုအဲ့လိုမျိုးချစ်ကြတယ်မိမေကလည်းပြေးလိုက်တော့အကောင်လုံးကဟိုခလေးလိုပဲစစင်ကြပါတော့အဓိကတစ်ခါတလေစိတ်နှောက်ယှက်ဖြစ်ကြတာကြတော့ဒီပရိသတ်ထဲမှာကိုကိုဟိုချစ်တဲ့သူလည်းရှိတယ်လို့တစ်ခါတလေကြရင်တို့အမြင်မကြည်ရလေးတွေအဲတယောက်နဲ့တယောက်အဲ့လိုဟိုပရိသတ်နားလည်မှုလွဲစေတဲ့အရာလေးတွေဟိုကိုတင်လိုက်တဲ့ဟာလေးကိုကတော့ဒီလိုပဲတင်လိုက်တယ်ဒါပေမဲ့အဲ့လိုလေးရှိလာတဲ့ခါလေးတော့ရှိရပါတော့ဒါပေမဲ့ကိုကဟိုဘယ်လိုပြောရမလဲအနုပညာရှင်ဆိုတာကိုထက်စီနီယာကြီးဆိုဒီထက်ဆိုတဲ့အရာတွေအောင်တို့တောက်လျှောက်ကြုံနေရတယ်ပေါ့နော်အဲ့အတွက်ကိုကတော့စိတ်ကိုဖြေးပါတယ်ဟိုစိတ်ကိုဟိုလေဒါမှပြန်ပြီးတော့ပြိတက်ကိုမတုံ့ပြန်ဘူးကိုဒီလိုပဲနေလိုက်တယ်ပြီးတော့ငါဘာပြင်ဆင်ရမလဲအဲဒီလိုလေးလုံးရင်ဘယ်လိုအဆင်ပြေမလဲအဲ့လိုလေးနဲ့ဟိုဖြတ်ကျော်ဖြစ်ပါတယ်အခက်ခဲဆိုရင်ဟုတ်ဒီစကားရိုက်ပြီးတော့အခုဒီစကားရိုက်နေရင်လည်းဒီလက္ခဏာလေးတော့ရှိရပါတော့တချံလေးနီးဆိုတော့တချံတချင်းနေရှိမယ်နောက်ကြော်ညာလေး commercial လက္ခဏာရှိရပါတော့ဒါလေးတွေကတော့ဒီဇလန်ရွဲရိုက်နေနေတယ်ပဲဖဲ့ဖဲ့ပြီးဟိုပြေးတီပြေးပြေးရအောင်ပါထုံးစံအတိုင်းဒါပြီးရင်တော့တချံပြီးရင်တော့နောက်ဇလန်ရွဲတရွဲရိုက်ဖို့လက္ခဏာတွေပေါ့နော်အမှားတော့အဲ fighting နေပါမယ်အခု fighting နေတင်နေအမှရဲမေ character နဲ့ပေါ့နော်ပြိတက်တွေလုံးဝအမြင်ဆမ်းမဲ့ဇလန်ရွဲမျိုးပါအဲ့ဒါလေးအတွက်လည်းပြင်ဆင်နေပါတယ်ဟုတ်တချံတော့မနေ့ကတော့ချူကပတိန်ရိုင်းလေးမန်တက်မှာဟိုကတချင်းစုံနေကြပါတော့ဒါပေမဲ့ဒီနှစ်ကတော့အဲဖိတ်ထားတာ300လောက်400လောက်တော့ရှိရဲဒါပေမဲ့ဘယ်ဟောင်းမှာတော့ခေါင်းမညိတ်ကြသေးဘူးဟိုဘန်ကောက်ကလည်းဘန်ကောက်တချင်းအတွက်ပေါ့နော်လှမ်းပြီးတော့ကန့်လှမ်းနိုင်အဲဒီနှစ်ကတချင်း9ရက်လည်းဖြစ်နေတော့ကိုကဘယ်လိုသွားဖြစ်မလဲတော့တေချာဘူးမှလက်မခံသေးဘူးဟုတ်
ဟုတ်အဲချို့ချစ်ခင်ချားရဲ့ပြိတ္တတွေပေါ့နော်ချို့တကယ်ကိုလှလိုက်လေလေကျေးဇူးတင်ပါတယ်ဟိုချို့ကိုနာမည်နဲ့လူနဲ့တချို့ကလည်းတွဲမိရလို့ရှိရဲချို့ကြလည်းဒီကောင်မလေးကိုမြင်မှုရဲဆိုတာရှိရဲချို့ကြလည်းအော်ချူဝဲနေဆိုတာကြားမှုရဲဆိုတာရှိရဲပေါ့နော်ဒါပေမဲ့အဲချို့ရဲ့နာမည်နဲ့ချို့ကိုတွဲမိသွားအောင်ထီလဲချို့စူးစမ်းပါမယ်ပြီးတော့ချို့ကိုဒီထက်ပို့ပြီးတော့လည်းချစ်ပေးကြပါချို့အဲအခုမှစပြီးတော့ဒါပြန်ပြီးတော့စူးစမ်းနေရဲ့အစ်တတယောက်ဖြစ်တဲ့အတွက်လိုအပ်တာရှိလဲပြိတ္တတွေရဲ့ feedback တွေကိုလှလိုက်လေလေလက်ခံပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ရှင်